တကောင်းနီကဲစီမံကိန်းအတွက်လိုအပ်တဲ့ကြောင်မီးသွေးလောင်စာတွေကိုမန္တလေးကနေတင်ပို့မှုစစ်ကောင်စီဘက်ကရပ်ဆိုင်းထားတယ်လို့ဒေသခံတွေကပြောပါရယ်။သုတချမ်းသာပေးပို့ထားပါရယ်ခင်ဗျာ။စကိုင်းတိုင်းထီချမ်းမြို့နယ်တကောင်းနီကယ်စီမံကိန်းကို PDF တွေကဇူလိုင်လကုန်ပိုင်းမှာထိန်းချုပ်ခဲ့ပြီးနောက်စစ်ကောင်စီကစီမံကိန်းလက်ပတ်ရမှာလိုအပ်တဲ့ကြောက်မီသွေးလောင်စာတင်ပို့မှုကိုရပ်ဆိုင်ထားတယ်လို့ဒေသခံတွေကပြောပါတယ်။စီမံကိန်းကို PDF တွေကတိုက်ခိုက်သိမ်းယူခဲ့တာမဟုတ်ဘဲစီမံကိန်းမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်သားတွေကအညံ့ခံခဲ့တာကြောင့်ထိန်းချုပ်နိုင်ခဲ့တာလို့ NUG တမရယုံတာဝန်ရှိသူကအတည်ပြုထားတာပါ။လက်နက်ချအညံ့ခံခဲ့တဲ့စစ်ကောင်စီတပ်သားတွေကို PDF တွေကလိုအပ်တဲ့အကူအညီပေးပြီးဘေးလွတ်ရာကိုလွှတ်ပေးခဲ့တယ်လို့သိရပါတယ်။စစ်ကောင်စီကတရုတ်စီမံကိန်းလုံခြုံရေးတာဝန်ကိုလက်လွတ်ရပြီးနောက်စီမံကိန်းအတွက်ရေးပါတဲ့ကြောက်မီသွေးတွေကိုဆက်လက်မတင်ပို့တော့ပဲရပ်ဆိုင်နေတာဖြစ်ပါတယ်။စစ်ကောင်စီရဲ့လုပ်ရဟာ PDF တွေစီမံကိန်းကိုထိန်းချုပ်ပြီးနောက်ပိုင်းမှာလုပ်ငန်းဆက်မလဲပတ်နိုင်မဲ့အကြက်ရိုက်စီနိုင်တဲ့အခြေအနေဖြစ်နေတာပါ။တဲ့အပမတ်တို့ဒီဘက်ကနေမှလိုအပ်တဲ့ထပ်ပေါင်းမှုတွေပြီးမှပြန်လွတ်လပ်ပြီးပါပြီ။အဖြစ်စဉ်ပြီးသွားပြီပေါ့နော်။အသေးစိတ်ပြောလို့တော့ဒီအချိန်ကတော့တိတ်အဆင်မပြေလို့ပါဗျာ။အားဒါလေးပါနော်။မြေပြင်မှာတော့အကုန်လုံးက okay အဆင်ပြေသွား။အဲ့ဘက်တစ်ချက်လုံးကပြည်သူတွေကလွတ်လပ်အကုန်သွားလာနေကြပြီပေါ့နော်။ဒါပေမဲ့တစ်ချက်ကအဲ့ဒီနီကယ်မှာ run ရမဲ့ကြောင်မီးသွေးတွေကအဲ့ဒီမန္တလေးကနေဒီဘက်ကစစ်ကောင်စီအတက်မခံဘူးလို့ပြောတယ်။ဘယ်လိုညှိတာထားတယ်ဘာတွေသဘောမကျတယ်ဘယ်လိုဖြစ်တယ်တော့အသေးစိတ်တော့မသိဘူးပေါ့နော်။စိတ်ရုံတော့မှအခုတိုင်းစင်တော့ရှေ့ဆက်ပြီးမှလဲလူသူအဆင်ပြေပါတော့မလားမသိသေးဘူးပေါ့နော်။တိုက်ပွဲဖြစ်စဉ်တွေအရစစ်ကောင်စီကသူတို့ပိုင်တဲ့နေရာတစ်ခုကိုဆွန့်လို့ရရင်လေကြောင်းကနေတိုက်ခိုက်တာလက်နက်ကြီးနဲ့ပစ်ခတ်တာစစ်ကြောင်းပြန်ထိုးဖို့ကြိုးစားတာတွေလုပ်လို့ရှိခဲ့ပေမဲ့တကောင်းနစ်ကဲတရုတ်စီမံကိန်းကိုလက်လွတ်ရပြီးနောက်မှာတော့အဲ့ဒီလိုလက်တုံးပြန်တာတွေမပြုလုပ်ခဲ့ပါဘူး။လွန်လော့စဲဒီမှာရှိတဲ့စစ်ကောင်စီတပ်တွေကတုံ့ပြန်တာတော့မရှိဘူးဗျသူကရှိတာကပေါင်ကုန်းအထက်ကမြရောင်သွားတဲ့ကက်ကူလမ်းစုံမှာတစ်ချက်မြရောင်မှာတစ်ချက်နောက်ထိကျတောင်ပေါ်နဲ့ဒါတစ်ချက်မှာတစ်ချက်ရှိတာဆိုတော့တုံ့ပြန်မှုတော့ဘာမှမရှိဘူး။သူကနဲ့သူတောင်သူကလွန်အောင်နေခက်နေတဲ့အနေထားမျိုးတွေတော့သူလက်ရှိရှိနေတဲ့နေရာမျိုးအပြင်ထွက်တာကိုတော့မရှိပါဘူးထွက်ဖို့တာဒါသူတို့အမရက်တီဘူးတောင်းသူတို့မလွယ်တော့လို့ဒီနီကယ်အလိုဖြစ်သွားတာကိုနီကယ်အဖွဲ့ကအင်းနဲ့ကိုတင်းနေလို့သူတို့ဖြစ်သွားတာကိုအဲ့လိုပါလက်ရှိအနေထားမှာတော့ထွက်တာမရှိပါဘူးဘာမှမလုပ်ပါဘူးသူတို့ဒီအခြေအနေကနေမှဘယ်လိုရုံးဖြတ်မလဲတာသူတို့စဉ်းစားမှာပေါ့အားလုံးကပါဆိုတော့ဝိုင်းဝန်းပိတ်ဆို့ထားပြီးသူတို့အဲ့လိုဖြစ်တာလိန်အန်ရီကတော့ပြောလို့မရဘူးပေါ့နော်ခုချင်းတော့သူတို့ဘက်ကလည်းမထွက်ဘူးလိန်လည်းလာတာမရှိဘူးဗျစကိုင်းတိုင်းဆလင်းကြီးမြို့နယ်ဝမ်ပေါင်စီမံကိန်းအနီးခြေရွာတွေကိုစစ်ကောင်စီကအင်အားသုံးထိန်းချုပ်ထားတဲ့ဖြစ်ပြီးတရုတ်ကုမ္ပဏီကလည်းကျင်းညီထုတ်လုပ်ရေးလုပ်ငန်းတွေကိုဆက်လက်ဆောင်ရွက်နေတယ်လို့ဒေသခံတွေကပြောပါတယ်2023နှစ်စာမိုင်းတုန်းကဝမ်ပေါင်ကျင်းညီစီမံကိန်းမှာအလုပ်ပြန်လုပ်ဖို့ဒေသခံကြွညင်လုပ်သားဟောင်းတွေကိုအရင်ကလာသာထက်နှစ်ဆသုံးဆပူပေးပြီးကုမ္ပဏီကပြန်ခေါ်ကလုပ်ငန်းတွေဆက်လက်လည်ပတ်ခဲ့တာပါ Lebron တောင်ဝမ်ပေါင်စီမံကိန်းတွေကတော့ဒီလိုဆက်လက်လည်ပတ်ပြီးတော့ကျင်းညီတွေထုတ်နေတယ်ဆက်လက်ဆဲနေတယ်ပေါ့နော်ဂျာရီကလည်းဒေသခံတို့လည်းအဖွဲ့တွေရောဒေသခံပြည်သူလူထုကရောဂျာမျိုးတွေဆက်မလုပ်ဖို့တောင်းဆိုထားတာရှိပါတယ်အခုတည်းကတော့ဒီလိုစီမံကိန်းကတော့ဆက်လက်လည်ပတ်ပြီးတော့ကျင်းညီတွေလည်းအခုချိန်ထိအချိန်မြင့်ပြီးတော့တိုးမြင့်ပြီးတော့ဒီလိုထုတ်နေတာကိုကျွန်တော်တွေ့ရပါတယ်ဗျာတကောင်းနီကယ်စီမံကိန်းနယ်မြေနီးတဝိုက်မှာ2023 January လကတည်းက PDF တွေနဲ့စစ်ကောင်စီတို့ထိတွေ့မှုတွေရှိခဲ့ပြီးစီမံကိန်းတွေကိုပြတ်မှတ်ထားတိုက်ခိုက်တာမျိုးမလုပ်ဖို့ NUG ကဒေသတွင် PDF တွေကိုစီကံသတ်မှတ်ထိန်းချုပ်ခဲ့ပါတယ်လက်ဗရောင်တောင်စီမံကိန်းအနီးမှာလည်းအလားတူထိတွေ့မှုတွေရှိခဲ့ပြီးစကိုင်းဒေသတွင်တရုတ်ရဲ့အကျိုးစီးပွားတွေကိုအမှန်တကယ်ထိန်းသိမ်းနေတယ်ဆိုရင်တော်လိုင်းအင်အားစုတွေကိုအတိမတ်ပြုဆက်ဆံမှုတိုက်တွန်းတောင်းဆိုမှုတွေထွက်ပေါ်ခဲ့ပါတယ်တကောင်းနီကယ်စီမံကိန်းကိုထိန်းချုပ်ပြီးနောက်တရုတ်အစိုးရနဲ့ဆွေးနွေးမှုတွေရှိနေပေမဲ့တန်တမာရေးရဆွေးနွေးချက်တွေနဲ့နှစ်ဖက်လိုလားချက်တွေကို NUG ဘက်ကထုတ်ဖော်ပြောဆိုတာမျိုးမရှိသေးပါဘူး။ကျွန်တော်သုတချမ်းသာပါ။